ဆိုတော့ဟိုစာအုပ်တွေကဘယ်လိုပဲအဲ့မေးရမယ်အဲ့လိုမေးခွန်းလေးရတယ်ကိုအတွက်အဖြေတစ်ခုနိုင်တယ်နော်ဟုတ်နောက် call to action တွေတောင်းရမယ်အဲ့ဒါခုနကပြောလို့အရေးကြီးတယ်နော် call to action မပါဘဲနဲ့လုံးဝတုံ့ပြန်ဆုံးသက်လို့မရဘူး call to action ကိုလည်း